အားလုံးမင်္ဂလာပါဒီနေ့မှာတော့တရားမအကြောင်းအရာကိုယ့်ဘက်ကတရားဆွဲတဲ့အခါမှာတစ်ဖက်ကမလာရင်ဘယ်လိုလုပ်ကြမလဲဆိုတဲ့မိကုံကိုဖြေချပေးမှာဖြစ်ပါတယ်တရားမအကြောင်းအရာကိုယ့်ဘက်ကတရားဆွဲလိုက်ပြီဆိုတာနဲ့ရုံးတော်ကနေပြီးတော့တစ်ဖက်ကိုခုခံခြေပနိုင်ဝင်အလို့ပါဘယ်နည်းဘယ်ရဲ့ဘယ်အချိန်မှာရုံးတော်လာရောက်ပါဆိုပြီးတော့တစ်ဖက်ကိုစာပို့ပါတယ်အဲ့ဒီစာကိုတမန်စာလို့ခေါ်ပါတယ်တစ်ဖက်ကတမန်စာကိုလက်ခံရရှိရတဲ့နဲ့ရုံးတော်ကိုမလာရောက်ဘူးဆိုလို့ရှိရင်ကိုယ့်ဘက်ကနေပြီးတော့ရုံးတော်ကိုတစ်ဖက်ကတမန်စာအတီးဖြစ်ရတဲ့နဲ့ရုံးတော်လာရောက်ခြင်းမရှိတဲ့အတွက်တစ်ဖက်သက်ကြားနာစစ်ဆေးပေးပါဆိုပြီးတော့ကြောက်လိုက်တဲ့အခါမှာရုံးတော်ကကိုယ့်ဘက်ကနေပြီးတော့တက်တည်ပြကြတယ်ဆောင်ရွက်ဆရာရှိရတယ်စစ်ဆေးဆောင်ရွက်ပြီးတော့အမိန့်ဒီဂရီကိုချမှတ်လိုက်မှာဖြစ်ပါတယ်တစ်ဖက်ကမလာရောက်တဲ့အတွက်ကိုယ့်ဘက်ကဆောင်ရွက်ဆရာရှိရတယ်စစ်ဆေးဆောင်ရွက်ပြီးအမိန့်ဒီဂရီကိုချမှတ်လိုက်တာဖြစ်တဲ့အတွက်အမှုကနည်းနည်းဆက်ဆံပြီးဆုံးသွားမှာဖြစ်ပါတယ်အဲ့ဒီခါကျရင်တရားစွဲခံရသူတရားပြရဲ့ခုခံခြေပနိုင်ဖို့အခွင့်အရေးတွေဆုံးရှုံးသွားမှာဖြစ်ပါတယ်ဒါကြောင့်တရားမအကြောင်းအရာကိုယ့်ဘက်ကတရားစွဲလိုက်တဲ့အခါမှာတစ်ဖက်ကမလာရင်လည်းစိတ်ပူစရာမလိုပါဘူးဆိုတဲ့အကြောင်းကိုဆွေးနွေးဖြေကြားပေးလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကြည့်ရှုနေကြသူတယောက်ချင်းစီတိုင်းဥပဒေကူးတူတာတွေတိုးဝနိုင်ကြပါစေကျွန်တော်ကတော့တရားလွတ်တော်ရှင်ဦးကျော်သူဖြစ်ပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ